နေဟောင်းကမကောင်းမှုတွေကိုဖယ်ရှားပစ်လိုက်တဲ့ဆိုတဲ့အယူအဆတွေနဲ့ပြည်မျိုးမှာဟိန္ဒူဘာသာဝင်တွေရဲ့ဟိုလီတကြံပွဲတစ်ခုကိုကျင်းပခဲ့ပါတယ်ဒီတဲ့ကိုကိုမင်းညိုကပြဖို့ထားပါတယ်ခင်ဗျာဒီတဲ့ကြံကိုစင်းနီမုံနဲ့အယောင်မျိုးစုံတွေနဲ့ပတ်ဖြန်းပြီးနှစ်တကူကြတဲ့ပွဲဖြစ်ပြီးတကမ္ဘာလုံးကတစ်ချိန်နဲ့ပြုလုပ်ကြတဲ့ရိုးရာပွဲလေးတစ်ခုဖြစ်ပါတယ်
ကျွန်တော်တို့ကျူးစွလိုက်တဲ့ဘောပါခင်ဗျာ။ဒီဟောင်းကမကောင်းဘူးကွမအခုတို့မင်းမျိုးအမျိုးဖယ်ရှားလိုက်တာ။ဟုတ်ကဲ့။ဖယ်ရှားရတာတင်နေတဲ့ကိုကျွန်တော်ကျူးစွလိုက်ပြီ။ဒီမှာကားငှားလာလို့ပေါက်တင်လာလို့အဲ့ဒါပါမဲ့တူပါလို့လည်းကျွန်တော်ကိုလူငယ်ရဲ့ကိုမြခံရတာပါခင်ဗျာ။ဒီဘွဲကိုလူငယ်တွေကဥဆောင်ဝေစုကားရင်းနဲ့လှည့်ပြီးပြင်းမြွှေတော်မြို့တီတုတ် ကျွန်တော်စေတီမုန်နဲ့ညံကစားတယ်အဲတိန်စင်းတိန်တဲ့အင်ရှင်ရဲ့ခွင့်ပြုချက်ယူပြီးမှကျွန်တော်တို့စေတီကစားတာအင်ရှင်ရဲ့ခွင့်ပြုရမှရှိပဲကျွန်တော်မစကားပါဘူးအိန္ဒိယနဲ့ကျွန်တော်မြန်မာနိုင်ငံနဲ့တစ်ချိန်နဲ့တစ်ချိန်တည်းတည်းကစားတာပါနော်ကျွန်တော်ကြံရရှင်ကတော့ကျွန်တော်ဒီနေ့ဆိုတဲ့ချင်းတိုက်တဲ့နော်အိန္ဒိယနိုင်ငံလိုက်ဆိုတဲ့ဒီမှာကျွန်တော်လူအများနဲ့တွေ့တိန်တဲ
ဒီဆိုဖျားပြေတယ်ဒါသူတို့ရဲ့ခံရအောင်ကျွန်တော်စားရတော့လူငယ်တွေကိုထဲထဲပေါ်ပြဒါမမိုးတာပေါ်လူငယ်တွေကိုဟိုဒီတကြံကတစ်စင်တပေါင်းလာပြီးနေနဲ့တပေါင်းလာပြီးကြောတရက်နေ့တရက်ရက်မှာခြောက်ပါတယ်အဲ့ဒီနေ့တွေမှာမန်တဲ့ဆောက်ပြီးကခုနာတွေကားတွေနဲ့လှည့်လေတာတွေပြုလုပ်ကြပြီးဘာသာဝင်တွေရဲ့အိမ်တွေကလည်းရိုးရအစားအစာတွေနဲ့လာသမျှဧည့်သည်တွေကိုအခန့်ကျွေးမွေးခဲ့ကြပါတယ်